ဟိုတယောက်ဟာပင်လယ်ကမ်းခြေတစ်ခုမှာလမ်းလျှောက်နေတော့ကောင်မလေးတယောက်ကကျဲငါးလေးတွေကိုတဲတောင်မြင်ပေါ်ကနေကောက်ကောက်ပြီးပင်လယ်ရေထဲပြန်ပြီးလှုပ်ပေးနေတာကိုတွေ့ရတဲ့အဖိုးကကောင်မလေးစီသွားပြီးဟဲ့မိမလေးဘာလို့ကျဲငါးလေးတွေကိုကောက်ကောက်ပြီးရေထဲပြန်လှုပ်ပေးနေရတာတော့လို့မေးလိုက်တဲ့အဲဒီအခါကောင်မလေးက ဒီလောက်ပူတဲ့တဲတောင်မြင်ပေါ်မှာကျဲငါးလေးတွေနေပူမိပြီးတေသွားမှာဆိုလို့လှုပ်ပေးနေတာဖိုးရဲ့လို့ဖြေလိုက်တဲ့အဖိုးကအေးလေဒီလိုသူတို့တေမှာဆိုလို့ရေထဲပြန်လှုပ်ပေးတာဟုတ်ပါပြီဒါပေမဲ့မိုင်းထောင်ချီတဲ့တောင်မြင်ကြီးပေါ်မှာဒီလောက်များတဲ့ကျဲငါးတွေကိုမင်းဘလို့လှုပ်ပြီးကဲနိုင်မှာတုံးလို့ဖိုးကြီးကပြန်မေးလိုက်တဲ့ကောင်မလေးကလည်းသူမလက်ထဲကကျဲငါးလေးကိုတစ်ချက်ကြည့်ပြီး
လိုက်နိုင်ပြီလေ ပြင်ညာကြလိုက်တယ်။ဒီမှာမောင်နှမရှေ့ရောက်ရှိပါတယ်။ယောက်ျားလေးလေးယောက်မိန်းကလေးလေးယောက်မှာဒီမှာ6ယောက်မြောက်တမီးဖြစ်ပါတယ်။စာရေးတက်မိကြတယ်ဒီနေ့က။ကြောက်ပြင်ညာရေးကိုအရန်ကိုအနေနဲ့လူလားတယ်ပေါ့နော်။ကိုတနှစ်မှလည်းမကြခဲ့ဘူးပေါ့နော်။အဲ့ဒီကြားရတဲ့မှာလည်းကိုဟိုသူ့ကြုံစုတွေပါလေရခဲ့တယ်။အဲ့ဒီအချိန်အားဆိုရင်ရှစ်တန်းဆောင်မွေးပဲဖြည့်ပြီးတဲ့အချိန်ပဲရ
ရတယ်ကြောင့်မလို့သူသားသူစာဝင်နေရနည်းနည်းခက်ခဲဖြစ်တယ်ကြက်တဲလာတယ်ကြောင့်မလို့ကြောင်းထွက်ပြီးတော့အဲ့ဒီအထည်ချုပ်ဆက်ရုံဝင်လိုက်တာထည့်ကျုပ်ဆက်ရုံမှာမနက်9နာရီခွဲရနေပြီးတော့ည8နာရီ45မိနစ်လောက်ရပါတယ်။အရင်ဆက်ဆောင်ဦးချင်းဝင်တော့ကတော့ချီမွေးညက်ပွားနဲ့လောက်ကြတယ်။အဲ့တော့က6000ပဲရတယ်။အခုညီမထွက်လိုက်တဲ့အချိန်ကတော့2000ကျွန်းနဲ့ထွက်လိုက်တာပေါ့။ထည့်ကျုပ်ဆက်ရုံဆိုတာကတော့သူတို့ကစီးပွားရေးပဲတည်တံ့လုပ်တဲ့ကြောင့်မလို့သူတို့ကလူမှုရေးမရှိဘူး၊ကိုယ်ဘဝတိုးတက်လည်းမရှိဘူး။အဲ့ဒီမှာလဲရက်ွက်ထဲရပဲဒီမိသားစုဝင်နေရနေပြီတော့ဗောနော်ဗိုလန်တီယာတွေရှိတယ်ဗိုလန်တီယာတွေရဲ့အဆက်အသွယ်တွေပဲအဲ့လိုရောက်ခဲ့ပါတယ်မိဘညီကိုမောင်နှမရဲ့ဒီတင်နန်းပေါ်အားပေးမှုရောအများကြီးပဲရှိပါတယ်အင်းရဲ့မိသားစုရဲ့ပံ့ပိုးမှုကအရင်အရေးကြီးပါတယ်အဖေဆိုလည်းအများကြီးပံ့ပိုးမှုပေးတယ်အောင်စားပြီးတော့တက်ခွင့်ရတဲ့နေ့မှာအရန်ကိုပြောရှင်ပါတယ်။တင်တန်းဆရာတွေကလူတွေပြီးစစ်ဆေးရပါတယ်။ဆရာတွေကလူတိုင်းကိုမခေါ်ပါဘူး။သူတို့ဆွေးနွေးတယ်။ဟိုကိုယ့်ဘက်ကလည်းစိတ်ပါဝင်စားမှုရှိတယ်။ဆိုမှဆရာတွေကအဲ့လိုမျိုးခေါ်တာပေါ့နော်။ရှိတဲ့ဒုံတွေ။တိုင်းသားပြီးအိမ်ရမိပါအောင်ထိုးဆိုင်ရမယ်။တမိရဒီ Airbase မီကလှုပ်ဖက်ခြင်းမျိုးလဲဆိုတော့ရက်ွက်ထဲမှာပေါ့။ဟို main ကလေးတွေလွေလွင့်မှုတွေမဖြစ်အောင်အဲ့လို main ကလေးတွေမဖြစ်အောင်တင်ပေးတယ်။အကြာလေးဆိုလေအကြမ်းနဲ့ဆိုင်တဲ့အတက်ပညာတွေသူတို့ကသင်ပေးတယ်အသက်မွေးဝမ်းကြောင်းပြုနိုင်တဲ့ပညာတွေသင်ပေးတယ်အခုလိုတော့ပြီးပါပြီငါစိတ်လာ
ိတ်စင်မှာပေါ့နော်ဒီလူငယ်ရဲ့အနေနဲ့သုံးတင်နှန်းကိုမိန်းကလေးတွေကသုံးနှစ်သတ်မှတ်ပေးထားပါတယ်ယောက်ျားလေးတွေကတော့နှစ်နှစ်ပဲသတ်မှတ်ထားတယ်ဒီမိန်းကလေးတွေသုံးနှစ်မှာဆိုရင်ပထမနှစ်မှာဆိုရင်ထောက်ပံ့ကြေးအနေနဲ့8000ပေးတယ်ဒုတိယနှစ်မှာထောက်ပံ့ကြေး12000ပေးတယ်တတိယနှစ်မှာတော့16000ပေးတယ်ဒီလုံလောက်တဲ့လမ်းစရိတ်လည်းပေးတယ်သမင်းရောဟင်းရောကျွေးတယ်ပေါ့ကျမရဲ့နေဘူးသူကပေးကျင်နေဆိုရင်လေ तू ကတော့နေလိုက်တက်မှတ်ထားတာပေါ့တပတ်မှာ2ရက်ဖြစ်ဖြစ်3ရက်ဖြစ်ဖြစ်အဲ့လိုမျိုးသူတို့တက်မှတ်ထားတယ်အဲတက်မှတ်တဲ့ရက်မှာတော့ဆရာကြီးကအနှဲကြဝင်ပြီးတယ်ဒါပေမဲ့ခြေသေးနဲ့သေးကြီးကလည်းဝင်နေတဲ့ကြီးတွေကိုပြစ်ထားလားပြေးပြီလားပြေးဘူးဟာအဲ့တော့အဲ့ဒီခြေသေးနဲ့သေးတွေကိုလည်းမပြစ်ရမယ်ဟုတ်လားနော်ရှည်လာတာနဲ့အများခြေသေးနဲ့သေးတွေကိုဘာလို့ပြရမလဲတက်မှတ်ရတယ်ကဲเนาะအခြေထားရင်လည်းအဲ့ဒီအစားအစာတွေကိုစားတဲ့အခါမှာရင်ကျွန်းပြတာတဲ့အစားအစာအုပ်စုတွေကိုရွေးချယ်ပြီးစားဖို့ကိုတနေ့ရစားတော့ပါစားလားစားလားဘယ်ဦးစားလားစားပါတယ်စားကြည့်ကြိုင်လည်းရှိပါတယ်အဲ့ဒီမှာကိုကအင်ကြီးချုပ်ခြင်းနဲ့အင်ကြီးချုပ်တဲ့ပက်တန်ပေါ့ဒီဇိုင်းထွင်ခြင်းနဲ့ဆိုရင်အဲ့ဒီမှာဒီဇိုင်းစားအုပ်တွေလည်းရှိတယ်သူ့တော့တစ်ချောင်းတို့နှစ်ချောင်းတို့နဲ့ပတ်သက်ရင်လည်းအဲ့ဒီမှာစားကြည့်တိုင်းမှာထားပေးထားပါတယ်နောက်ပါအကျန်သေးလေမိန်းကလေးတွေအနေနဲ့ပထမနှစ်မှာဆိုရင်တက်ပညာ6မျိုးသင်ရတယ်သင်ခန်းစာတွေသင်ပြီးပြီဆိုရင်စာမွေးဖြည့်ပြီးတော့သူတို့ကအမှတ်လိုက်ခွဲတယ်အဲ့တော့အမှတ်မီတဲ့လူကတော့ဆက်ချုပ်ကိုသွားရတယ်နှစ်နှစ်ပေါ့ဒုတိယနှစ်နဲ့တတိယနှစ်မှာနှစ်နှစ်လုံးမှာအဲ့ဒီအိမ်တွင်းအလှဆင်ပညာတွေအကုန်လုံးကိုသင်ရတယ်ကိုယ်စမတက်ထားတဲ့ပညာဒီကတေချာဆရာပြစ်တင်နေတဲ့ကြောင့်မလို့တစ်နှစ်နဲ့တောင်မှပြန်မပြန်ပြီးလှုပ်ရှားလို့ရတယ်ဒီမှာတင်တဲ့ဆက်မတက်နိုင်မဲနဲ့ပြန်မလှုပ်ရှားတဲ့လူဆိုရင်တော့မှပဲ၄000ဝက်5000တစုစုလည်းအဲ့လိုမျိုးကြားနေပြီပေါ့နော်ကိုကတိချောင်းလုံးအတမွေးဝမ်းကြောင်းပြနေတဲ့ပညာတွေသင်ပေးတယ်တချို့ဆိုရင်ကိုပိုင်လုပ်ငန်းတွေကိုကကိုနဲ့ပဲရက်တည်တယ်ပေါ့သူများစီသွားရင်တော့မှပဲကိုကလောက်ငယ်သားအဖြစ်နဲ့မဟုတ်ဘဲနဲ့သူများကိုပြန်ပြနိုင်တဲ့အစဉ်နဲ့သွားလို့ရတာကျတဲ့ကြောင်မလို့ဒီထမင်းနေဟင်းနေဘောနော်ဝဲတာတို့ချက်တာတို့လူငယ်တွေပါဝင်ရတယ်ဘယ်နေ့မှာဘသူဆိုတဲ့နေ့လိုက်ဈေးဝယ်ထွက်ကြတယ်အဲ့တော့ကျောင်းပြင်ပပညာရေးပေါ့
ပိုးရအောင်နောက်ထပ်မှာရှိပေမဲ့မိနေကြောင်ဆရာရဲ့ပြန်နှွေးပေးတဲ့သဘောနဲ့လိုအပ်တဲ့ပေါ့နော်ကျောင်းပြင်ပဒီအထောက်ကူပညာရေးနော်အဲ့ဒါတွေကိုဆရာမတွေကနေပြီးတော့တနည်းကိုတနာီပေါ့ဒါပေမဲ့သူ့အဖွဲသူ့ level နဲ့သူကိုက်ညီတယ်ပေါ့ level မျိုးနဲ့သူကအဖွဲလိုက်အဖွဲလိုက်တနာီစီတနည်းကိုအဲ့ဒါစာသင်ရတယ်ပေါ့နော်ဟုတ်တယ်ထားတဲ့ပညာအသိပညာတွေကိုကိုယ်ပြန်ပြီးဖြန့်ဝေတယ်အဲ့လိုဖြန့်ဝေတဲ့ကြောင့်မလို့အင်းအမောင်လေးဆိုရင်လည်း तू ਆ စိတ်ဝင်စားတယ်ဘုခုဆိုရင်မောင်လေးလည်းအဲ့ဒီမှာအဖေ့ဒီမှာပေါ့နော် तू လည်းဝင်နေ तू ਆ မက်ဒယ်မှာ तू ਆ အလုပ်လုပ်တယ်တက်နိုင်သမျှဒီဆက်ရလူငယ်ရဖြစ်ဖြစ်အဲ့လိုမော်နော်စိတ်ပါဝင်စားတဲ့တငယ်ချင်းတွေလည်း FHCB တင်တော့ဆက်တယ်ပေးတယ်ခုတင်တဲ့သူတင်တဲ့သားတွေကိုလည်းတစ်ဖက်မှာပါနော်နှစ်ရက်တော့၎င်း၃ရက်တော့၎င်းတက်မှတ်ပြီးတော့ဆရာကြီးကပြောသွားတာပေါ့နော်ခေါင်းစဉ်အလိုက်ပေါ့မအိုင်ဘီဆိုရင်လည်းဒီတစ်ဖက်အိုင်ဘီဆိုရင်နောက်တစ်ခါကျရင် TV အကြောင်းအဲ့လိုမျိုးပြောသွားတဲ့အပြင်ကိုလက်ွက်ထဲမှာရှိနေတဲ့အခြားလူငယ်လူရယ်တွေကိုလည်းကြက်မိုင်နဲ့ပတ်သက်ပြီးတော့ဆွေးနွေးပွဲလေးတွေလုပ်ပေးပါတယ်။အတင်းအမှတ်စဉ်လေးတွေနဲ့မျိုးဆက်ပွားကျမ်းမာရေးအကြောင်းအခုဆိုရင်ပြောနေပါတယ်ပေါ့။ပြီးတင်တဲ့ဆိုရင်လူငယ်ချင်းချင်းပြီးရအကျူကေတာတင်တဲ့နေလဲကျယ်ရဲ့ဘက်ကပို့ပေးတယ်။ဒါမှဒီတဲ့လူငယ်တွေရတဲ့ဆင်ဟိုရက်ွက်ထဲမှာရှိတဲ့လူငယ်တွေတော့ကိုယ့်ရဲ့ပတ်ဝန်းကျင်ကလူငယ်အကုန်လုံးတစ်ဆင့်တစ်ဆင့်ပြန့်ပွားနိုင်အောင်လို့အဲ့လိုတင်တဲ့မျိုးတွေလည်းတက်ရတယ်အဲ့ဒါဆိုလို့ရှိရင်ဒီကောင်တော့တော့မရမယ်ဒါလို့တက်တန်းချော်လုံးလိုက်ဆိုတော့မတော့ဘူးဒီအထဲမှာရှိတဲ့ခွင်းလေးကအရှင်ပေါ့နော်သူကချုပ်လို့လည်းရတယ်ဖေကခွင်းလေးအရှင်ညီမတို့ဒီတန်းသားတွေထုတ်လုပ်တဲ့ပစ္စည်းလေးတွေကိုပြည်လမ်းမှာရှိတဲ့ဒီ FHCB ရှိုးရုံးမှာပြန်ပြီးတော့ရောင်းချပေးတယ်ပေါ့အဲ့ဒီရောင်းချလို့ရတဲ့ငွေတွေအကုန်လုံးကိုဒီ FHCB ရဲ့လူမှုရေးလုပ်ငန်းတွေအကုန်လုံးမှာသူတို့ကပြန်ပြီးတော့အပြည့်အဝပြန်ပြီးတော့အသုံးချပေးတယ်ဝေချီးတဲ့လုပ်ငန်းလေးတွေလည်းလုပ်ပေးတာမျိုးတွေကလည်းလုပ်ပေးတယ်ဒီလိုမျိုးငွေတွေထုတ်ပေးတယ်ဆိုတော့ဒီအငငစားအလှရှင်တွေကနေပြီးတော့ထောက်ပံ့ပေးရတဲ့စင်ဆရာမတွေဘက်ကနေပြီးတော့လေလွှဲမှုမဖြစ်အောင်စီစဉ်ကြကြလေးနဲ့ထုတ်ပေးတယ်ဥမာပြန်သွင်းရင်လည်းအရေးကြလေးနဲ့ပြန်သွင်းရအောင်ဘောနော်တင်တာဘောနော်အခုချိန်မှာဆိုရင်ဒီတင်တဲ့ပေးတဲ့အသိပညာတွေနဲ့အတွေးခေါ်ပညာတွေကြောင့်ကိုကိုကိုယုံကြည်မှုတွေလည်းအများကြီးကိုကိုဖြစ်လာတယ်ဒီဘဝရှိရေးမှာဘောနော်ဒီ FHCB တင်တဲ့ပေးတဲ့အတတ်ပညာအသိပညာနှစ်ခုလုံးကိုပေါင်းပြီးတော့ကိုဘဝကိုဆောက်လာအညီမရဲ့ငငယ်လေးတွေရရွယ်ချက်နဲ့အခုဒီက FHCB ကပေးလိုက်တဲ့စိတ်ဓာတ်တွေနဲ့ပေါင်းစုံတဲ့ဒီလူစိတ်ဓာတ်တွေဖြစ်လာတာ။ EFS ဗီဒီယိုအဖွဲ့အစည်းမြန်မာပြည်မှာမရှိမဖြစ်လိုအပ်ပါတယ်။ဒါမှသာမြန်မာပြည်မှာရှိတဲ့လူငယ်အကုန်လုံးမှာအသိပညာအတက်ပညာရောနှစ်ခုလုံးပေါင်းဆက်ထားမှလား။သူရဲ့ဘဝတစ်ချောင်းလုံးအတက်ပညာနဲ့အတ္တမေဝါညောင်းပြုမယ်။အသိပညာနဲ့အမှားအမှန်ကိုသူတို့ဝေဖန်ပိုင်းခြားမှလား။သူရဘဝမှာအမားနေပြီးတော့အမှန်တွေများလာမယ်တိုးတက်ခွင့်ပြုလာမယ်ပေါ့နော်အားလုံးအနာဂတ်အတွက်နောင်လာမယ့်လူငယ်လူရွယ်အားလုံးအတွက်ဒီလို face ဒီလို ဖွဲ့စည်းအများကြီးပဲလိုအပ်ပါတယ်